ထောင်တော်ရ၈၃ခုနှစ်လူဆောင်မုံလပြီးရောငါရကလည်းနှစ်2020ခုနှစ်လွန်ပါလာ2020ရဲ့အင်္ဂါနေ့နာနေခန့်အချိန်မှာရန်ကုန်မြို့ဗဟန်းနာတော်လမဟာဝိတ္တတရုံကျောင်းတဲ့အတွက်၌ဥမ္မာအောင်တော်ပပအောင်သမီးချောချစ်ချစ်စံမိသားစုတို့က သမီးရနာချောချစ်ချစ်စံရဲ့ချောင်းနေပြီမင်းနေမင်္ဂလာအကြောင်းပြုပြီဖရာမှုရှိတဲ့တန်ဃာတော်ရှင်မြတ်တော်အားမောင်မြတ်သောဆွမ်းခေဘွယ်ဘောဇင်မြတ်ဆက်ကလူရန်ခြင်းတန်ဃာကောင်အာယုံပြုပြီကျောင်းဆောက်ရကျောင်းလူရန်ခြင်းဆွမ်းပြည့်စီအတွက်ဆံပါတဲ့ဝိမျက်ဆိုင်ထူလူရန်ခြင်းကျမ်းမာရဲ့အတွက်ဒေစီပါတဲ့ဝိမျက်ဆိုင်ထူလူရန်ခြင်း ธรรมดานะธรรมปุญญาญาณหลุดแล้วจึงสอดดิเพียงกองหมดเตยจูซาปิโลอัธถจะได้อาคามอ่าสุดะเตยนี้โลยันเลยอ่ะยังปุญญาเมียเตยนามะตะลงเนี่ยบ่าอ่าลุยะอธิกเป็นมะอากุตุเตยโกขอดาบาเปียลุยะเป็นมะอา အတေဘုရားကနေဒီလူဘုရားရောက်လာတာကုသိုလ်အရှင်နဲ့ရောက်လာတာပါဗျာမိကောင်းဖာကောင်းနေလာတွေ့ရတယ်ကုသိုလ်အရှင်ကောင်းလို့လာတွေ့ကြတာပါဗျာဘုရားဟောစရာကောင်းတာကတက္ကပါလုံးမှာဗုဒ္ဓသာသနာထွန်းကားဆုံးနေရာကုသိုလ်ဆိုအချင်းမွေးလို့ရနိုင်တဲ့နေရာ အဲ့လိုနေရာမျိုးရောက်လာတာဗျကုသိုလ်ကအရှင်ကောင်းလို့ဗျကုသိုလ်ကပင်မအားဗျလူရဲ့အာယူတာကတနေ့နေ့စဉ်နေ့စဉ်သုံးမျိုးရှိပါတယ်ဗျတေဖြစ်စင်းတဲ့အာယူခြင်းနေ့အတတ်ပညာနဲ့အာယူခြင်းသုံးပင်မအားဖြစ်တဲ့ကောင်းမှုတရားနဲ့အာယူခြင်း อายุจันทร์ต้องมีชีวะเดปิสีเนี่ยอายุราอัตตปัญญาเนี่ยอายุราตินะคู่ก็ง่ายๆเจ็ดเท่าเนี่ยดูได้กามุโสเรเป็นมาอาเนี่ยอายุราก็ง่ายๆอะตองบ้านเนี่ยดูได้ง่ายๆตรุมาเจ็ดเท่านะเปปาเรตองบ้านบาเร ခြေတော့ကခဲတန်းသွားဖို့လာဖို့နာဖို့နေဖို့လှုပ်ရှားဖို့တောင်းတာပါအဲ့ရဲ့ကြုံလိုက်တောင်းပါအာကိုပါတယ်နောက်ကရန်သူကဖမ်းမယ်စီမယ်လိုက်လာရင်ဖမ်းမယ်စီမယ်လိုက်လာရင်ကဲဒီထုတ်တဲ့နေပြစ်လာရင်ခြေတော့နေပြေုံနေမလွတ်တော်ဘူးလေဗျာမမတောင်းမှန်ပါတယ်ဆိုတောင်းမှန်နေပြန်လိုက်ဖမ်းမမီတော့ ကံနေတုန်နေပြလေတောင်မနေပြန်လာတယ်ငါကမမှန်တော့ဘူးအဲကြောင့်တော့တောင်မအားကိုတယ်လူလဲအဲ့လိုပါပဲဗျပစ္စည်းအတ္တပညာစချစ်တော့နှစ်ပတ်ပါပဲနောက်ကကောင်းမှုတရားဆိုတာကပင်မအားအတောင်ပန်အဲကြောင့်ပြန်လမ်းဖို့လူမလဲတောင်မလို့တယ်ဗျကုသိုလ်ကံအဟုံဆိုတာက နေ့စဉ်နေ့စဉ်ဖြည့်နေမှလည်းတို့ပါပါဗျအတိတ်ကပါခဲ့တဲ့ကုသိုလ်ကအောင်လည်းပါပြီးသားပါအဲ့နောက်ကနေအတိတ်တွေပြန်ပြန်ဖြည့်ပေးနေရပါတယ်ဖြည့်ပေးဖို့လည်းပစ္စည်းနဲ့တပ်ပညာကနောက်ကလိုက်ပြီးတော့ကူညီပေးနေရပါတယ်ပစ္စည်းကိုနောက်ကကုသိုလ်ဖြစ်ရောက်ရှိသွားအောင် အလေကပညာကတာဝန်ယူရပါတယ်ဗျာပစ္စည်းဟာကုသိုလ်အတွက်တာဖြစ်ရမယ်ဗျာကုသိုလ်နဲ့ထက်တန်ရမယ်ဗျာကုသိုလ်နဲ့အလှဆင်ရမယ်ဗျာအိမ်တဲ့ရောက်လာလဲကုံလာလဲအိမ်တဲ့ရောက်လာလဲကုံလာလဲမော်လီလုံးဖြစ်တင်ပါဟုတ်ရကုံနဲ့ဆိုကုံတော့ကကုတာဝန်ယူမဲ့စာအကြံခဲ့ရမှာပါဗျာ အဲ့တော့အဲကအလေးကအတတ်ပညာကရှိရပစ္စည်းကိုကုသိုလ်ရောက်ခေါ်ဆောင်ရမယ်တာဝန်ပါဗျာ
ပြည့်စုံကိုကုသိုလ်ဖြစ်အောင်မခေါ်ဆောင်နိုင်တဲ့တည်းမြတ်အတ္တပညာအရှင်းမြင်တယ်လို့မဆိုနိုင်သေးပါဘူးဗျာ။ဇာဝနေရင်တည်းရင်ခြားလဲခြားလဲသွားကုန်တယ်လဲ။ပန်းနဲ့ရောက်ပြီလို့မဆိုနိုင်သေးပါဘူးဗျာ။ကိုယ်အာမခံတာဝန်ယူမဲ့ကောင်းမှုအရှင်းရောက်တော့မှတည်ပညာဟာအရှင်းမြင်သွားပါလေဗျာ။ပညာနဲ့ပတ်သက်လို့ ၄စာတတ်တယ်စာလို့တတ်တယ်၃ပညာတတ်တယ်၄ဘဝထဲမှာထက်ထက်ဝင်ဝင်အသုံးချတတ်တယ်ဘဝထဲမှာထက်ထက်ဝင်ဝင်အသုံးချတတ်တဲ့အရှင်ရောက်တော့မှသူပညာကတရားဝင်ပညာဖြစ်သွားပါဗျာထက်ထက်ဝင်ဝင်သုံးမှလည်းပဲကုသိုလ်ကပေါ်လာမှာပါဗျာဘဝအနှစ်တည်းရရှိတူပါလာမှာပါ ဒါကြောင့်ပစ္စည်းကိုကောင်းမှုတရားဖြစ်အောင်ပြုလုပ်ဖို့ကလူရဲ့အရေးကြီးဆုံးသောတာဝန်ပါရဲ့။ဒါကြောင့်ဘုရားဟောတဲ့စီးပွားလက်တီထဲမှာလေဘုဒ္ဓလောကေသမ္ပန္နောဟိတယသဗ္ဗပါဏိနံတတ္တဝါရီစီးပွားအမှန်ရရှိဖို့ရဘုရားပွန်လာတာပါ။ဘုရားပွန်လာကကိုယ်ဆီဝါရဲ့တွန်လာတာ။စီးပွားကပိဿံပစ္စည်းရှင်ရှာယုံနဲ့ စီဝါလို့ခေါ်ရမှာဟုတ်ကိုရတဲ့ပိဿံပစ္စည်းတွေကုသိုလ်နဲ့အဆုံးတတ်ရမယ်ကုသိုလ်နဲ့ထွက်တန်ရမယ်ကိုယ်ဆောင်ရည်အလုံးဒီကုသိုလ်နဲ့အထွက်တန်ရမယ်ဒါမှစီဝါပါရပစ္စည်းစီဝါကနေပြီးတော့တရားစီဝါတက်ရမယ်တရားစီဝါကုသိုလ်စီဝါနောက်ပဲဆိုမယ်စီဝါဖို့စီဝါရောက်တည်တည်တက်နိုင်မှာတကယ်စီဝါအစ်စ်ပါရ အောင်သာနာနဲ့တွေ့တဲ့ပုဂ္ဂိုလ်စီဝါလုပ်တဲ့အရာပေါ့ပစ္စည်းနဲ့ဆုံးမတတ်ဖို့လေပစ္စည်းနဲ့ဆုံးမတတ်ဖို့လေဇာဝနေနဲ့ဆုံးတတ်တာလည်းမဟုတ်ဖို့လေနောက်ကကုသိုလ်တရားနဲ့အထွတ်တင်ကြတာလေပစ္စည်းကိုကုသိုလ်အဖြစ်ပြောင်းတဲ့အခါကျတော့မုသုံးမျိုးနှီးသုံးမျိုးရှိပါတယ်ဗျအာယူဘုံသုံးမျိုးရှိပါတယ်ဗျခုနငယ်များဟာ အဝေးကိုသွားကြမယ်ဆိုရင်တောင်းပန်မယ်အာကိုရတာပါအဝေးသွားရင်ခြေထောက်နှစ်ဘက်နဲ့လှုပ်တော့လှုပ်တော့သွားနေရင်ကြားလဲကြမယ်ပြန်လဲပန်ပါမယ်လုံချုံမှုလည်းမရှိပါဘူးရတောင်းပန်နဲ့ပြန်တော့မြန်လဲမြန်နေပြတက်လဲတက်တာတွေပြလုံလဲလုံချုံနေပြလူဘွားလဲအဲ့လိုပဲရခြေထောက်နှစ်ဘက်နဲ့သွားနေအောင်လဲဆိုရင် ကြရရမလုံးချုံဖို့ဗျနေတယ်ဗျကုသိုလ်ပါမတောင်ပန်လေးနဲ့ပြန်ပါပဲဆင်ပြေတယ်ဗျအဲကုသိုလ်ကိုတောင်ပန်လို့တင်စားထားတာပါဗျပစ္စည်းကိုကုသိုလ်အဖြစ်ပြောင်းပုံကအတော်ကျုပ်သုံးမျိုးရှိတယ်ဗျတဲ့ကိုသုံးမယ်ပစ္စည်းကိုကိုသုံးမယ် တော့ရင်ပစ္စည်းနဲ့အဆုံးမတရဘူးကုသိုလ်နဲ့အထွတ်တန်ရမယ်။နေပေးတဲ့သူကိုပေးမယ်လူတဲ့သူကိုလှူမယ်။ပေးတော့လှူတော့လေကုသိုလ်နဲ့ပဲအထွတ်တန်ရမယ်။တော့အမိုက်ဖြစ်သွားတော့အမိုက်အဖြစ်ဆုံးမယ်။အမိုက်အဖြစ်ဆုံးတော့လေမဲ့ပုံတဲ့ဘတ်ကနေနဲ့ဆုံးမတပါဘူး။ ဝိပဿနာရှုပိခမအာဟုယူလိုက်ပါသေးတယ်ဗျာအမတ်ဖြစ်တာတော့အာယူရတယ်ဗျာပစ္စည်းအကောင်းလေးငါတို့အိမ်ဝင်လာတဲ့ဟဲ့အခုတော့မကောင်းတော့ဘူးဟောင်းနှံဆုပ်ပြတ်သွားပြီဟဲ့ထားလည်းမကောင်းတုံးလည်းမကောင်းပေးလည်းမကောင်းနေစာနေစာနေစာနတ္တနတ္တနတ္တသဒ္ဒနာနဲ့တွေ့တာကိုဗျာ သဒ္ဒနာနဲ့မတွေ့တဲ့ပုဂ္ဂိုလ်ကတော့အတိညာရှင်ရနှောင်းပါတော့ဒါဒီပေါ်မှာမဟုတ်ဘူးပေါ့ဗျာသဒ္ဒနာနဲ့တွေ့တဲ့ပုဂ္ဂိုလ်ကတော့သဒ္ဒနာအတိညာကရထားတဲ့အခါကျတော့အတိညာမမွဲဘူးလေဗျာအတိညာမမွဲတော့ပစ္စည်းလေးအမိုက်ဖြစ်သွားတာတောင်းမှာဘတ်ကနဲ့မပြတ်ဖက်နဲ့ညာလေးတွင်းပြီးတော့မှပညာလေးတွင်းပြီးတော့မှဝိပဿနာရှုပိခါမှာနိဗ္ဗာန်ဝတ္တတောင်းလာရအဲ့တော့ဒီ
ဟောင်းနော်စုတ်ပြတ်တော်စွန့်ပြတ်မယ်ဒီသုံးမျိုးဟာအာအဖြစ်ပြောင်းလဲဖို့ဤသုံးမျိုးပါပဲဗျာတဲ့သုံးမယ်ကိုသုံးမယ်သုံးတာပဲဖြစ်ဖြစ်ပေးတာပဲဖြစ်ဖြစ်ဓမ္မရဲ့မူသုံးချက်ရှိပါတယ်အာယုံသုံးချက်ရှိပါတယ်တဲ့တတိနဲ့ပညာကိုရှိကအမြဲထားပါသူမှလည်းပညာပါတာပဲဗျာ တတိယနေ့ပညာကိုရှိကအမြဲထားပါနေ့တိလသမာဓိပညာတိခါသုံးပါအမြဲတမ်းလန်းခံထားပါတိလကကိုယ်နှုတ်ရဲ့စီကံသမာဓိရဲ့စိတ်ရဲ့စီကံပညာဆိုတဲ့ဥပဒနာကအတ္တိရဲ့စီကံစီကံသုံးချက်အတိုင်းနေတဲ့ကျန်သုံးလောကံတော်ကိုကုသိုလ်လုပ်တယ်ကုသိုလ်လုပ်တယ်လို့ခေါ်တာပါဗျာစီကံသုံးချက် တိလကကိုနှုတ်စီကံသမာဓိရစိတ်စီကံပညာခေါ်တဲ့ဝိပဿနာကအတ္တိရစီကံစီကံသုံးချက်တဲ့နေထိုင်လောက်ခံရတာကိုကုသိုလ်လုပ်တယ်ကုသိုလ်လုပ်တယ်တချို့အဲ့ဒါမသိတော့ကုသိုလ်လုပ်ကြအောင်လဲအာမမအာရာကြီးကိုသူတော်တော်အာမပဲကုသိုလ်လုပ်မဲ့သဘောရှိတယ်ဗျာအာမဆိုတာအချင်းပိုကမ္မပေါ့ဗျာ ပစ္စည်းပေါ်ကမှအချင်းပေါ်ကမှကုသိုလ်လုပ်မယ်ဆိုရင်အော်ကုသိုလ်ကုသိုလ်လူပေါ်မှာအပူလုပ်ပဲအချင်းပေါ်မှလောရမှာပစ္စည်းတွေပေါ်မှပဲလောရမှာပစ္စည်းမပေါ်သမျှအချင်းမပေါ်သမျှကုသိုလ်ကအပူလုပ်တယ်လေဆိုတဲ့အဓိပ္ပာယ်ရောက်သွားတော့တာဗျာမနောက်ကုသိုလ်ကအပူလုပ်မဟုတ်နံပါတ်1ဦးစားပေးလို့ပါဗျာတို့ကမျက်နှာခေါ်နေရမှာဗျာကုသိုလ်အဖို့ရအောင်ခေါ်ဆိုရတာပေါ့ ကုသိုလ်အဖို့ရအောင်ခေါ်အေးစာရင်လည်းကုသိုလ်ပါအောင်စမ်းနော်မိသားစုပေးတာနော်ကုသိုလ်ပါအောင်ပေးနော်ဈေးဝယ်တာဖို့ကရဏပြောင်ပေးနော်ကုသိုလ်ပြောင်းပေးနော်ကုသိုလ်ရောင်းပေးနော်ကိုယ်တိုင်ဈေးရောင်းရင်ဝတ်တူလက်ထဲကိုဒါနပြောင်တရားနာတိချပေးနော်ဆက်ကကကကပေးရင်ဒါနပြောင်တရားပေးနော်ဆိုရမျိုးတွေရောရာ သတိပညာဝိသမုဒ္ဒရှိမယ်ဆိုရင်တော့သူကကုသိုလ်ရကွန်တိပေါ်များတဲ့တန်ပြပါဗျာတိလသမารိပညာကကုသိုလ်လုံးနည်းကိုလည်းပြတယ်ဗျာပြီးတော့မှတခုတည်းသောဒုက္ခထပ်ပေါက်ဗျာဒုက္ခထွက်ခြင်းဒီအပေါက်ပဲရှိတယ်ဗျာဒီပြန်တန်ပြမှာဒီအပေါက်မရှိဘူးဗျာသာသနာမှမရှိပါနဲ့ဒုက္ခထပ်ပေါက်မရှိဘူးဗျာတခုတည်းသောကိလေသာထပ်ပေါက် ဘုလောင်ရှုပ်သေးလာတဲ့ကိလေသာတွေထွက်ခြင်းလေဒီအပေါက်ပဲရှိတယ်ဗျသာသနာမရှိတဲ့တန်မှာဒီအပေါက်မရှိဘူးဗျပြီးတော့တခုတည်းသောနိဗ္ဗာန်သွားတဲ့လမ်းဗျနိဗ္ဗာန်သွားတယ်ဒီတလမ်းနဲ့ပဲရှိတယ်ဗျသာသနာမရှိတဲ့တန်မှာနိဗ္ဗာန်သွားတဲ့လမ်းမရှိပါဘူးဗျအဲ့တော့မြတ်မပီလူဖြစ်ရတာချွတ်ချစ်စံလို့မြတ်မပီလူဖြစ်ခွင့်ရတာအာတအာကံကောင်းတာကုသိုလ်ရခွင့်ကသိမ့်များတာ ကုသိုလ်တိတဲ့ရေကစားပြီးတော့မှကုသိုလ်လေးတွေနေစဉ်နေစဉ်ယူတတ်အောင်ယူဖြစ်အောင်ယူနှံ့အောင်လက်ကျင်ပေးကြမှာပဲဗျကုသိုလ်ဆိုတာမြန်မာလိုတော့စွမ်းအားတကူအရှင်အောင်ပါဒါကုသိုလ်ခေါ်တာဗျကုသိုလ်လုပ်ပါဆိုတာလူစွမ်းအားတိုးပါအောင်ခင်ဗျာ တို့တကိုးတွေတက်အောင်တက်စမအောင်စူးစမ်းတွေ့ရမအောင်ဆိုရင်လူအရှင်ဟောတွေတက်အောင်စူးစမ်းပါအောင်ခင်ဗျာဆိုစာတကိုအရှင်ဟောသူကတော့မတက်ဘူးဗျာတဲ့ကြီးုံနဲ့မတက်ဘူးဗျာသူကကုသိုလ်လုံးမတက်တာဗျာကုသိုလ်လုံးနည်းရလဲသာသနာရှိတဲ့တန်းပြမှာအပြည့်အစုံရှိတာဗျာစာရာကုသိုလ်လောက်ကဲဟဲ့ဝတ္တာကုသိုလ်လောက်ကဲလို့ပြောဖို့ကဒီနိဗ္ဗာန်သွားတဲ့လမ်းရှိမှာတိခါတုံးပါ လမ်းကြောင်းရှိမှာပဲပြောလို့ပြင်ပါဗျာစာရာကုသိုလ်လုပ်ပဲခုတ်ကဲဟုတ်တယ်ပညာကြောက်ခုနပြောတဲ့ပညာတတ်တာပြောတာလေးဗျာပညာသာတတ်တာပြောတာတတ်ဆိုတာဟောကတတ်ကိုပြောတာမဟုတ်ဘူးတတ်တာတောင်းဖို့တတ်တတ်တတ်မြောက်တယ်ကျွမ်းကျင်တယ်မင်းစားရရလားဗျာစားတတ်ပြီဆိုရင်ကုသိုလ်ရပါရဲ့ဗျာဒီလပေါ်အောင်စားမယ်တမာရီကြောင်းစားမယ်ဝိပဿနာကြောင်းစားမယ် ဝတ်တက်ရလားဗျာလှယုံလုံလောက်တော့ပဲဖြစ်မလဲဗျာ
တိလဖြစ်ရင်ဝတ်မယ်တမာတိဖြစ်ရင်ဝတ်မယ်ဝိပဿနာတိလနဲ့ဝတ်မယ်အာဝတ္တတိဆိုဝတ္တံကုသိုလ်ပဲလေဒါအာပဲလေဒါကိုတာဝန်ကြီးမဲ့ကုသိုလ်တွေထုတ်လာတယ်လေဇာဝယ်နေလို့ရင်းနဲ့ကုမကုသိုလ်ဝါယံလို့ရတော်တော်လေအတိအမရှိတဲ့ကမကျွမ်းကျင်တဲ့အခါကျတော့မယူဖြစ်ကြဘူးမယူထားကြဘူးဗျာအမလေးဟဲ့တို့ဘုရားမှာကုသိုလ်ရောက်ကနေမြောက်လာကြီးလားလို့တိတဲ့ပုဂ္ဂိုလ်ကြမှာနေတဲ့နေတဲ့အစိုးရတဲ့လက်ဦးအောင်ကုသိုလ်ယူထားကြပါလေရတော့တက်ဓမ္မချက်တတ်ပြီလားဗျာကြဲ့အောင်လေးချက်တာပြောတာမဟုတ်ကုသိုလ်ရအောင်ချက်တတ်သလားလို့မေးတာပါနာဝနာရပြီလားဗျာနာရင်အနေစားရှိရမယ်ဒုက္ခရှိရမယ်နတ္တရှိရမယ်အမိုက်ကောပြတ်တက်ပြီလားဗျာအမိုက်ပြည့်ရင်အနေစားရှိရမယ်နတ္တရှိရမယ်ဒါမျိုးတွေပေါ့ဗျာသဒ္ဒနာရှိတဲ့တန်းပြင်မှာဘယ်ဟာမှကုသိုလ်အလွတ်ခံမလို့ပါဘူးဗျာအလွတ်ကုသိုလ်ရအောင်လို့ရပါတယ်ဗျာကိုယ်တော်ရကုသိုလ်ခေါ်လို့ရပါတယ်ဗျာလာခွားကုသိုလ်ငါချစ်လန်းလန်းလည်းမင်းကုသိုလ်လက်ခဲကွာဓမ္မစမေကုသိုလ်ရေစာရင်စာရင်ကုသိုလ်ပါရမယ်ကွာဖြစ်ဖို့ကွာမလက်ခဲ့ကွာဒါမျိုးလေးတွေပေါ့အဲတော့ကိုယ်သုံးလို့ရှိရင်လည်းသတိပညာရှိရထားတိခါသုံးပါလမ်းကြောင်းခင်မဲ့ဖို့နိဗ္ဗာန်ကိုလည်းမြစ်ချမပြအောင်ဥဒ္ဒရှိပန်းတိုင်းထားတိလဖြစ်ရင်စားမယ်တိလကဘဝရဲ့အလှလေခုနတရဏဂုံတိလဆောက်တည်တာအဲ့ဒါပေါ့ဗျာကုသိုလ်လို့ရင်သူ့ကိုအရင်အုံမြချရတာလေဘဝရဲ့အလှဆုံးတန်ဆာကသူရတိလဗျအာဘနေတိတရဏနသာသရဏဂုံနဲ့တိလဆိုတာကုသိုလ်ရအခြေခံအုံမြဗျကုသိုလ်ခိုင်ခံနေအောင်မြတ်မနေအောင်လုပ်ပေးတဲ့အုံမြဗျအဲအောင်တိလကကိုနှုတ်ရစီကံပါဗျတိလဖြည့်ရနဲ့စားရမယ်တိလဖြည့်ရနဲ့ဝဲရမယ်သတိဝရိယနဲ့တွဲပြီးတော့စက်ကလေးငြိမ်ငြိမ်တက်တက်ငြိမ်အေးစွာနဲ့တမာတိဖြစ်ရနဲ့စားရမယ်ဝဲရမယ်နေရမယ်ဝိပဿနာအတီလေးတွေပါထည့်ပြီးတော့နေရရမယ်ရှင်ဘုရားတို့တပည့်တော်တို့ဝိပဿနာကမလုံနိုင်သေးဘူးဗျာရိတ္တသွားဖို့လေရှင်သတိသာသွားမှရတာမဟုတ်ပါဘူးဗျာအိမ်ထဲမှာကုန်ရှိပါတယ်ဗျာအတိတဟုတ်နဲ့တက်ကိုတောင်းတာလေပညာပညာတဲ့သမဘဲအောင်နေကုသိုလ်ဘွဲမတွေ့သေးဘူးနေစတတ်တဲ့ကုသိုလ်ဘွဲမတွေ့သေးဘူးသုံးပညာတတ်တဲ့အထက်လျောက်တော့သုံးတတ်ပြီကုသိုလ်တော့သိပြီးတော့အာဝံခွင့်ရပေါမဝင်ကြပေါမဝင်ကြသေးဘူးလေးဘဝတည်းမှာထက်ထက်ဝဲဝဲသုံးတတ်ပြီဘဝတည်းမှာဘာလို့မှလည်းပြောစမ်းကုသိုလ်လွတ်တာမရှိရဘူးအားလုံးကုသိုလ်ရအောင်လုပ်မယ်တဲတည်းမှာပညာရှိပါရဲ့အားရှိကအဲ့မှာရတာပါရလူရဲ့လုပ်ငန်းအလုံးဟာကုသိုလ်လွတ်တာမရှိရဘူးလေစီးပွားစီးပွားဆိုတာပိုက်ဆံကနေပြီးတော့ကုသိုလ်အထိဆင်းရဲတက်သွားတာစီးပွားခေါ်ပါတယ်ဗျပစ္စည်းကနေပြီးတော့ဆင်းရဲကုသိုလ်တွေတက်သွားတာကိုစီးပွားခေါ်ပါတယ်ဗျအားရောကိုယ်အတွက်စားဝတ်နေရေးအတွက်သုံးတာကတိလဖြစ်ရင်သုံးတယ်တမာတိဖြစ်ရင်သုံးတယ်ဝိပဿနာရှုရင်လည်းသုံးတယ်ဝိပဿနာလဲကြည့်တိုင်းလွယ်လွယ်လေးပါရာတို့စားဝယ်နေရမပေးနိုင်တာအဲ့ဒါအနစ်စာကွယ်ရှင်းလို့ရမနစ်စာဝအောင်စားလည်းညာနေစားအောင်မှာပဲပြီးတည်ပွဲပြန်စားမှာဟဲ့နစ်စာကွယ်ကြည့်တယ်လို့ရှိရင်ဝိပဿနာအင်းထဲမှာကိုယ်ရှိတယ်ရာဘုရားလက်ထက်ကထေရီကအင်းရှင်မတို့မိဖို့ကြောင့်လည်းချက်ရင်ပြောရင်းနဲ့မဲ့ဖို့ရတာအဲ့ဒါပဲဗျာချက်ရင်ပြောရင်းနဲ့ဝိပဿနာရှုတာရာဟင်ဒီဟင်ဝဲတွေညို့ကျက်သွားတာတွေဆံကားတွေတမဲပြေပြောင်းလဲသွားတာတွေမြို့တိအတောင်လေးဆုံးတဲ့ထဲထောင်ကြီးမွားသွားတာတွေဒါဝိပဿနာအာယုန်နေဗျာပညာမျိုးလုံးရှိတဲ့အတွက်ကဒါတရားတွေဗျာတရားအာယုန်နေဗျာတို့စားဝတ်တွေမပြီးတာအဲ့ဒါမပြီးနိုင်တာနိစ္စကွယ်အချင်းမကြွေးတော့ဗိုက်တွေစားအဲ့ဒါဒုက္ခခန္ဓာကြီးကကိုယ်လက်ထဲမှာမဟုတ်ဘူးကွယ်သူ့လက်ထဲမှာပြည့်ပြနေရတာကွယ်ခန္ဓာကြီးကိုသူ့နောက်လိုက်ပြီးကျွေးနေရတာကိုယ်နောက်သူမလဲလျောနေလို့ခန္ဓာရမင်းတပတ်မှတစ်ခါစားပါဟာပြောတော့ तू ကပြန်ပြောတယ်တရားသဘောနဲ့ပြောတယ်ပါဇက်နေတော့ဟုတ်ပါဘူးအော်ကျုပ်ကိုတပတ်တစ်ခါပဲကျွေးကျင်တာလားတနေ့ကိုနှစ်ခါစားတဲ့တရားတစ်ထပ်ပဲလျှော့ပါအောင်ခင်ဗျာ
တပတ်တခါမပြောပါနဲ့ဦးနှထကိုတထက်လျှော့စမ်းကြည့်ပါဦးခင်ဗျာလျှော့မလို့စမ်းကြည့်လို့မရဘူးလက်မခံဘူးခန္ဓာဩအနတ္တအနတ္တခန္ဓာကိုယ်သဘောတိုင်ကျင်းနေတာမဟုတ်ဘူးသူ့နောက်လိုက်ကျင်းနေရတာအနတ္တသူ့ကိုယ်နောက်မလိုက်ဘူးအဲ့လိုလေးတဲ့ညာတက်သွင်းကြတာအားရပဲဗျာအားရပဲဗျာနေတိုင်းအိမ်တွေကအမိုက်ထွက်တယ်လားနိစ္စတတ္တတွေဗျာနေတိုင်းဇောဝင်မပြီးနိုင်တာအနိစ္စဒုက္ခနတ္တတွေဗျာအာရုံတွေပေါ်တယ်အဲဒါသီလဖြည့်ရင်တမာတိဖြည့်ရင်ဝိပဿနာရှုရင်လည်းစာဟောနေလို့ချက်တာပြုတ်တာအကုန်လုံးဟာသတိပညာသာပါပြီဆိုရင်တော့ကုသိုလ်တော့ကြီးပါပဲဗျာအဲဒါကိုယ်အတွက်သုံးရင်ကုသိုလ်သုံးမျိုးထွက်ပါတယ်ဗျာသီလကုသိုလ်လူရအလားဆုံးတန်စာသရဏဂုံအလားသီလပြားပဲပါလာပါကြီးဗျာသမာဓိကုသိုလ်စက်ကလေးစုစုစိုက်စက်ကလေးလောက်တတ်တယ်တတိနဲ့ပညာဥဆောင်မှုနဲ့တတိဝရိယလေးရှိရထားပြီးတော့လက်ကျင်ပါတယ်ဒါပြီးရင်ဒါလုပ်မယ်စကုပ္ပတောထားပြီးတာမလုပ်တော့ဘူးလေဒါပြီးရင်ဒါလုပ်မယ်ဒါပြီးရင်ဒါလုပ်မယ်ဒါလုပ်ရင်ဟောတာဝယ်မရှုပ်နဲ့ဟောဟာလုပ်ရင်ဒီကဝယ်မရှုပ်နဲ့တကန်းစင်တော့တကန်းစီစိတ်ရှိကစိတ်ရှိကသမารိယာစိတ်ရှိကပြောတယ်ဟုတ်တယ်နေ့စဉ်နေ့စဉ်အိမ်ထဲမှာဇာဝယ်နေလောက်တဲ့တချို့ဘာကုတ္တမရောက်မယူတယ်ဘူးလေဘာဖြစ်လို့လဲစိတ်ရှိကမရှိတော့ပါပေးလိုက်တာမိသားစုတနေ့နဲ့တအနေဆုံးကြွေးလိုက်တာဈေးဝယ်ပတ်စံပေးလိုက်တာစကားကကကစားဘာကုတ္တမပေါ်မလာဥစားစိတ်ရှိကမရှိကြတာလေတော့စိတ်ရှိကလေးရှိမှစေတဉ္စမောလိတ္တပါမပေးတယ်ပေးတယ်ယူအားပြတဲ့ဌာနကနောက်ကလိုက်လို့ရတာဗျာယူအားလည်းပေါင်းပါရသွားစေတဉ္စမှာရတယ်ဗျာအဲအောင်စေစည်းကံသမားလေးလေဒါပြန်ဒါလုံးမယ်နော်ဒါလုံးရင်ဒါပဲအာယုံစိုက်တော့ဟိုဟာဝမရှုပ်နဲ့ပကံစေရင်ပကံစေတာပါအာယုံစိုက်ပါနော်ဘာသာကတော့ပြောတော့ပြောနေမရှိပါနဲ့စွစွဆက်ဆက်ကလေးရှင်းပါစားလိမ့်ပြပါရအော်ပေးပြီဗျာမိသားစုပေးတာကစကုလသံဃာတော်များလူတည်အထိပေးပြီဆိုရင်ဒါနကနှစ်ပိုင်းရှိတယ်ဗျာအတွင်းဒါနအပြင်ဒါနနှစ်ပိုင်းရှိတယ်ဗျာအတွင်းဒါနကစိတ်ထဲကပေါ်ထွက်ရတဲ့သရမေတ္တာပညာဥရှိတဲ့စေရနာကောင်းလေးဗျာအပြင်ဒါနကအပြင်ကပစ္စည်းဗျာသူတို့နှစ်ခုကိုပေါင်းရတာဗျာရှိရဥဆောင်တတိနည်းပညာကပေါင်းပေးတာဗျာတတိပညာကအတွင်ဒါနစေရနာရဲ့အပြင်ဒါနပစ္စည်းရဲ့ပေါင်းပေးတယ်အပြင်ဒါနပစ္စည်းကအကျိုးပေးတာတော့မဟုတ်ဘူးဒါပေမဲ့အကျိုးပေးမဲ့စေရနာဒါနမြောက်တော်ကူညီပေးပါတယ်ဗျာသရပညာပါတော့ယူအားလည်းပါတယ်ဗျာပေးလည်းပေးတတ်တယ်ယူလည်းယူတတ်တယ်ဒါနမြောက်တော်အောင်လည်းဝန်တာရပေးတတ်တယ်အဇာနာကိုပေါင်းပေးပါလေဗျာအတွင်းဒါနကို3ချိန်ဖြည့်အောင်လုပ်ရတယ်ဗျာစေရနာလေးကို3ခါ3ခါဝန်တာပါလို့ပြောတာပါအလိုလိုတဲ့ခါဝန်တာစရာလွန်ကောင်းတဲ့အလုပ်ပြောစရာလွန်ကောင်းတဲ့အလုပ်ပါဗျာ6ခါကြီးမဖြစ်စေပဲဆူဆူပြေးပြေးလေးနဲ့လန်းလန်းဆန်းဆန်းလေးနဲ့အားရတက်လာသူစားပြီးတော့ပေးရမယ်ဗျာအတွင်းဒါနနဲ့အပြင်ဒါနမှာအတွင်းဒါနကို3ချိန်ဖြည့်အောင်လုပ်ပါ3ခါဝန်တာပါဘာဖြစ်လို့လဲဒါနနဲ့ပစ္စည်းကရှင်လိုက်တော့တန်ဖိုးကတအားကွာခြားသွားတယ်ဒါကြောင့်ပါပစ္စည်းကရာထန်ထောင်းထန်းသောင်းထန်းဒါနကဘီလီယံသန်းနေချစ်တွေ့လို့မမြင်လောက်မြားသွားတယ်မြင့်သွားတယ်ပစ္စည်းနဲ့ဒါနတအားကွာသွားလို့ဝန်သာတာဗျာမလူခင်တခါဝန်သာလူတုံးတခါဝန်သာလူပြီးရင်တခါဝန်သာငါလူမှာကအဲ့လောက်ကလေးရမှာကအများကြီးဟဲ့ဝန်သာစရာကြီးဟဲ့ငါလူနေတာအဲ့လောက်ကလေးရမှာကအများကြီးဟဲ့ဝန်သာစရာကြီးဟဲ့ငါလူလိုက်တာကအဲ့လောက်ကလေးရမှာကအများကြီးဟာဝန်သာစရာကြီးကွာကိုလိုเจ้าပါလူလို့ပြီးအိမ်ပြန်လာတဲ့အခါကျတော့မကွာမနေ့ကကြောင်းသွားလူလွတ်လိုက်တယ်ပြန်တွေးကြည့်တယ်တွေးလို့မဝနိုင်ဘူးကွာဝမ်းသာလွန်းလို့အဲ့လိုတွေးမဝအောင်ဝမ်းသာတာမှာတကယ်ဒါနလို့ခေါ်တာပါဗျာ
ကုန်းတာကွာဒါနာမဟုတ်ပါဘူးဗျာဒါတွေကအမတ်တရားတည်းပါကုန်တာပါဗျာကုန်းတာကွာကုန်းကြများတော့ကွာဆိုတာဝန်သားကြလည်းမရှိပါဘူးဗျာဒီကတော့မကွာမနေ့ကကြောင်းသွားလို့လို့တာပြန်တွဲကြည့်တော့ဝန်သားလုံးတော့ဟာတွဲလို့ကမဝနိုင်ပါဘူးကိုကအဲ့လောက်ကလေးပေးတာရတာကအများကြီးဖြစ်နေတယ်ကွာနေတိုင်းတွဲတိုင်းတိုးလေတွဲလေတိုးလေတွဲလေတိုးလေနဲ့အဲ့လိုတွဲလို့မဝနိုင်တော့ဝန်သားလာခြင်းမအောင်ဒါနစေစစ်ပါဗျာအချိုးပေးရင်လည်းအာဝစီကောင်းလောင်ပေးတာပါဗျာသူကရှင်းရှင်းတောက်ပေးတာပါဗျာအဲ့တော့ဝန်သားပါပြတော်တဲ့နေကုန်တွဲပါတိလတွဲပါမေတ္တာသမารီတွဲပါဝိပဿနာတိလီတွေပါတွဲပါဆိုတော့ငါးမျိုးဖြစ်သွားတာပေါ့ဒါနာသရဏဂုံတိလသမารီဝိပဿနာဒါကြောင့်ဘယ်သူပေးပေးကုသိုလ်ငါးမျိုးရအောင်ပေးပါဈေးဝလို့အဖို့ခပေးရင်ကုသိုလ်ငါးမျိုးရအောင်အဖို့ခတရားပေးပါတို့ရှာပေးလိုက်တဲ့ကိုဝယ်တဲ့ပစ္စည်းကိုအိမ်မှာဒါနတိလဘာဝနာပုံစံနဲ့အတုံးချဖို့ညာလေးနဲ့လက်ခံလိုက်ပါ။ဇာဝနေရတဲ့ရင်မြုပ်မသွားပါစေနဲ့ကုသိုလ်တော်ကြံမှဖြစ်မှာပါ။ဘဝနှစ်တည်းပေါ့။ကိုကဈေးရောက်နေဆိုလဲရောင်းကုန်ပစ္စည်းဝတ်တို့တွေမှာဒါနဆစ်ဆစ်ဖြစ်အောင်တရားပေးပါ။အားဒီအားဒီအားဒီ။ဒါတော့အားတက်ဆိုတာလေးတိုးရင်တိုးလာလို့တိုးတာကိုဗျာတက်ပေးတတ်တယ်။ဈေးရောက်တတ်တယ်။ဈေးဝယ်တတ်တယ်။စကားကပြတတ်တယ်သမစားတတ်တယ်အိုရတတ်တယ်နာတတ်တယ်အကုန်လုံးပဲတတ်ရမှာလေနာတော့လေအနိစ္စဒုက္ခအနတ္တနဲ့နာမှာပေါ့တွားကြိုက်တော့လေအနိစ္စဒုက္ခအနတ္တလေးနဲ့ကြိုက်မှာပေါ့ဒါမျိုးလေးတွေပေါ့ဗျာအဲအောင်ကုသိုလ်၅မျိုး၅မျိုးရပါတယ်ဗျာကုလောသံဃာတော်များလှူတော့လေ၅မျိုးအိတကသာသမိကြည့်တော့လေ၅မျိုးယူရလို့ရှိရင်တော့ဗျာအိမ်ထဲမှာလည်းကုသိုလ်တွေတန်းစီလို့ပါဗျာစိတ်မငြိမ်တော့ပြင်ပြောင်းလောင်ခတ်နေတော့ဘာမှမရပါဘူးဗျာကုန်းဖိတ်စင်ကုန်တာပါဗျာစိတ်ငြိမ်တယ်ဆိုတာမှစိတ်ပောက်ကိုဖားတာပဲလေစိတ်အပောက်ကိုဖားတာလုံအောင်ဖားတာကုသိုလ်တွေမရိုးရအောင်မဖိတ်ရအောင်လုံလုံချုံချုံနဲ့နေတဲ့ကုသိုလ်ကိုအပြည့်ဝရအောင်လို့စိတ်ကိုလုံအောင်လောက်ထားဖို့သမာဓိလို့ခေါ်တာပါဗျာညံသူပါလို့ရှိရင်ကုသိုလ်နေတဲ့၅မျိုးရပါတယ်ဗျာနောက်တတရားကလည်းခုနပြောတဲ့အမိုက်ပြည်လို့ဆွန်ပြတဲ့အိမ်ထဲဝင်လာတော့ကပစ္စည်းကောင်းကောင်းလေးတွေဟဲ့အခုဟောင်းနဲ့ဆုပ်ပြကုန်ပြီဟဲ့ဟုတ်တာပေါ့ရုပ်တရားတွေဟဲ့ဖောက်ပြန်မှာပေါ့ပြောင်းလဲမှာပေါ့ခင်မမခင်မြဲပဲနဲ့နေစာနေစာနေစာနတ္တာနတ္တာနတ္တာညာထဲမှာအဲ့လိုလေးအာယုံယူလေးလေးစားစားအမိုက်ကလေးကိုလည်းနှစ်ပတ်နဲ့ကိုင်းမဆွန်ညာနေရာယူသွားပြောင်းပြောင်းရွှင်ရွှင်ကြည်ကြည်လေးနဲ့ပစ္စည်းမှရှိတဲ့ရုပ်အမိုက်မှရှိတဲ့ရုပ်မခံမြဲလို့ပြောင်းလဲသွားပြီးအနိစ္စအစုံမရလို့ပြောင်းလဲပေါက်ပြန်သွားပြီးအနတ္တအနိစ္စအနတ္တလုံးတွင်ရတဲ့ဘာဝနာအတိယောင်မဉ္ဇဉ်ပုံညာနိဗ္ဗာန်ဧကအမြရရရောက်ရပါလို့ဤဖယားလက်တစ်ဖက်နဲ့တင်းတေချာရမယ်ဘုံတဲ့အမဆွမ်းနေပြန်အဲ့တက်ဆိုလေးပါရမယ်ဆိုနာဇာနိဗ္ဗာန်ရောက်ကြောင်းမကားဗျာ။ကောင်းကြိုက်တာဇာနိဗ္ဗာန်ရောက်ကြောင်းနေဗျာ။သွားနာတာဇာနိဗ္ဗာန်ရောက်ကြောင်းနေဗျာ။တက်ကလေးတာပါပါစီဗျာ။သတိပညာဥရှိတဲ့တက်ကလေးပါရင်ဘယ်နေရာမှာပဲဆိုသာသနာရှိတဲ့တန်းပြီလေ။သာသနာမရှိတဲ့တန်းပြီမှာတော့ယူလို့တော့ဘယ်ရမလဲဗျာ။သာသနာရှိတဲ့တန်းပြီကကုသိုလ်ဆောင်ရတယ်ဗျာ။အိမ်ထဲမှာဒါနာရှိသည်အိမ်ထဲမှာသရဏဂုဏ်ရှိသည်အိမ်ထဲမှာသီလရှိသည်အိမ်ထဲမှာမေတ္တာစတဲ့သမာဓိရှိသည်အိမ်ထဲတွင်ဝိပဿနာအကုန်ရှိသည်ယူရလို့ရှိရင်အကုန်ရှိပါလေရ။ဒါကြောင့်အာဖို့မလို့တိဖို့လို့ဒီဆိုအဲ့ဒါပါပဲရ။စွာအတကုအရှင်ဝါရဖို့အာဖို့မလို့တိဖို့လို့ဒီဒါကြောင့်ကိုလည်းအလှလို့လိုက်တာဒေဒါနရပါပြီ။နေသရဏဂုံတွဲပါလာပါပြီ။သုံးသီလတွဲပါလာပါပြီ။လေမေတ္တာတဲ့သမာဓိတွေ့ပါလာပါပြီ။ငါခန္ဓာအရှိညာမြင့်မြအောင်ကြည့်လို့ဝိပဿနာတိလဲပါလာပါပြီ။ तू ကနိဗ္ဗာန်အထိလိုက်ပါဗျာ तू ကနိဗ္ဗာန်အထိလိုက်ပါဗျာ။တရက်နေ့ရက်နဲ့ကုံသွားမယ့်အရာမဟုတ်ဘူးဗျာ။ထမင်းရာမင်းတရက်စာတောင်းမင်းကမခံပါဘူးဟာ။ဒီတရက်စာမခံတဲ့အရာလေးနဲ့ငါကုသိုလ်တော်အရှုံးမခံနိုင်ဘူးဟေ။
နိဗ္ဗာန်ရောက်တရမယ်ကုသိုလ်တော့ဘာအောင်ကစားမယ်တရားစာတရားနဲ့ပြီးတော့ဖြစ်ဖို့ပါနိဗ္ဗာန်ရောက်တဲဆုံးလို့ရတယ်ဒီလသမားရိပညာပေါ့ငါစားမယ်လို့ဒီလိုအတိမျိုးနေရင်အာရိယာနေတိုင်းတုံးပါပါရဲ့အဲကြောင့်ချောချစ်ချစ်စံလို့လည်းပဲဒီဒါနနေတိုင်းဖရာရေကမယ်ပန်ကမယ်ဆောင်းတော့ကမယ်ရတယ်နေတရဏဂုံအာရတာတရဏဂုံဆောက်တည်တာရပြီပဲဇာကနေတောက်ကနေဆိုသမီးလေးတရဏဂုံဆောက်တည်ပါအောင်ကွယ်တရဏဂုံတည်လို့ရှင်သောတပန်ဖြစ်အောင်အာထုတ်တယ်အဆင်းမြတ်လူကန်တဲ့ပါတာတယ်ကွယ်အဲ့လိုပုဂ္ဂိုလ်မျိုးကိုကျွေးရင်ပေးရအစာအသင်ခြေတဲ့ကွယ်ရေလို့မရနိုင်အောင်ကြိုးပေးတာတဲ့ကွယ်အဖေတို့အမေတို့မှလည်းကုသိုလ်တဲ့အနန္ဒပေါ့တိမိလေးမှလည်းဖုန်းတကုတ်တဲ့တက်ပေါ့ကွာဇာကနေတောက်ကနေဆိုတရဏဂုံဆောက်တည်ခိုင်းတာဗျာနောက်ပိုင်းကျတော့ဒီလားလေးပါဆောက်တည်ခိုင်းတယ်ဗျာအဲ့အိမ်ထဲမှာကုသိုလ်တွေအကုန်လုံးယူရလို့ရှိရင်တော့အိမ်ထဲမှာလည်းရပါတယ်ဗျာအားရောအားဖို့မလို့တိဖို့လို့တိဒါကြောင့်ဒီနေ့နတ်သမားဥထေတ္တကောင်းမှုတရားကျူစားပြုလို့အားထုတ်ကြတဲ့ခိုင်တော့နတ်သမားပူဇော်ကြတဲ့ကောင်းမှုကုသိုလ်ကံစေရနာနဲ့အရရသောကောင်းမှုဆောင်အမြတ်တရားတွေကြောင့်မွေးနေ့မင်္ဂလာရောက်ရှိလာတဲ့သမီးရနာလေးချော့ချစ်ချစ်စံနဲ့တကွဥမ္မာအောင်တော်ပပအောင်မိသားစုတို့အားလုံးဆွေမျိုးတွေအားလုံးပေးရန်ပူခတ်တင်လွှင့်ခြင်းကြပြီကောင်းကျိုးချမ်းသာမြတ်ကြီးပွားတော်တဲ့ပြည့်စုံကြပြီချမ်းသာမှမှချမ်းသာသာသာအားကိုးစရာကောင်းမှုကိုပိုင်အောင်ကြည်ရအားများကိုတိုးပွားအောင်ကြိုးစားနှံလွင်လျက်ဖြင့်ဒီအားကတိမိပအရင်မပေးနိုင်တာအကုန်ပေးမိပတ်စံအများကြီးပေးဝဲလို့မရနိုင်တာတွေသူအကုန်ပေးမိဖုံးတကူဟာအဲ့ဒါခေါ်တာရနေမိပမဖြေရှင်းနိုင်တဲ့အခက်အခဲအကြက်တဲ့ပတ်စံအများကြီးပေးဖြေရှင်းလို့မရနိုင်တဲ့အခက်အခဲအကြက်တဲ့အလုံးပြည့်လေသွားအောင်ဖြည့်ရှင်းပေးမိ၃ခံနိုင်မှုအင်အားရင့်ကျက်မှုအင်အားဒီအကုန်လုံးပေးမိဒီ၃မျိုးပေးလို့အားခေါ်တာပါဗျာအဲတော့နေ့စဉ်တို့ပါအောင်ကြိုးစားနှံရွက်ကြလေတဘောအလုံးတရားဆောင်အားဖြင့်တည်ငြိမ်ရင့်ကျက်အေးချမ်းစွာနေနိုင်ကြပြီးဆင်းရဲပုခတ်တဲ့လွန်ရင်ရနိဗ္ဗာန်ချမ်းသာလွယ်ကူသောအချင်းလင်မြန်သောအတိညာဖြင့်မျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်တရီကဲရေစက်ချဆုတောင်းအမြပေးကြမယ်အရှင်ဖယားတပည့်တော်များသည်ရရနာသုံးတန်ကံကံဤအကျိုးကိုယုံကြည်မြတ်လို့အာကိုရ၍သရဏဂုံသုံးပါးနှင့်တကား၅ပါးတိလကိုကျင့်သုံးသောတိပိဝေဖယအမှုရှိသောတန်ဃာတော်အရှင်မြတ်တို့အားမောမြတ်သောစွမ်းခဲဝေဘောဇင်တို့ကိုစေရနာသုံးတန်ခြံရန်လျက်ရှင်လန်းဝမြောက်စွာမဖို့နိဗ္ဗာန်ကိုအရင်မှန်၍လူဒန်းဆက်ကပူဇော်ကြပါကုန်၏အရှင်ဘုရားတန်ခါကုန်ကိုအာယုံပြု၍ကျောင်းဆောက်ရန်ကျောင်းအလှကို၎င်းဇမ္မာရည်အတွက်ဆေးအလှကို၎င်းစွန့်ပစ္စည်းအတွက်စွန့်အလှကို၎င်းဓမ္မဒါနဓမ္မပူဇာဝတ္ထုလွှာတို့ကို၎င်းစေရနာသုံးတန်ခြံရန်လျက်ရှင်လန်းဝမ်းမြောက်စွာမဖို့နိဗ္ဗာန်ကိုဤမှန်၍လူတန်းပူဇော်ကြပါကုန်၏အရှင်ဖယားစေရနာမြတ်သုံးပါးတို့ဤအေးမြလာသောလုံကြုံလာသောအယိတ်အဝတ္တကို၎င်းတန်ဃာတော်အရှင်မြတ်များ၏မေတ္တာထက်အယိတ်အဝတ္တကို၎င်းယုံယုံကြည်ကြည်ခိုးလုံးကြပါကုန်၏အရှင်ဘုရားဤကောင်းမှုကြောင့်မွေးနေ့မင်္ဂလာရောက်ရှိလာသောသမီးရတနာချောချစ်ချစ်စံသည်ဘေးရန်အန္တရာယ်အနောင်အရှက်
Atasi, Achab Ache, Ashab Atwe, Yoga Virana, Thailan Zaya, Don Lop Zaya, Amyumyudo Ma, Kenla Pazi Dari, Koi Chama Jain, Sai Chanta Jain, Yambinya Tuva Jain, Achan Asi Aumyan Jain,Atta Shi Jain, E Chan Jain Niya Jain, Asa Shi Ta, Kaunjo Chanta, Hamyo Myodo Ne, Pi So, Chi Pwa, Dutta Pa Zidari, E Kaunmu Jaun, Senya Kate, Apu Kate, Luanyanya Pshita, Naipan Chanta,တရားတော်မြတ်ကိုလွယ်ကူသောအကျင့်လည်းမြန်သောအတိညာဖြင့်လွယ်လွယ်ကူကူမြတ်မောပြုရာဘာလုံးကုန်၏ဤကုသအယယဤအဖို့ဘာကကိုအမိအဖာအဖို့အဖွာဆေယလမနာကောင်းနှမြများနှင့်ญาติตะเมีย30ตะบงเจนเลยกงโตตตวะอปองโตอาอะเมียอะเมียเปเวงะบากงอีอะเมียยะฤโกสิทธิ์นภะชันตะเอเมียยะภาสิกงตรีญาติญาติTadu, Tadu, Tadu. Tadu, Tadu, Tadu. Tadu, Tadu, Tadu.